တို့တင်းမြန်မာဝိုင်းကြီးနေနဲ့ team spirit ကိုနိုင်လားဆိုတော့မနိုင်ပါဘူးမနိုင်ဘူးဆိုပေမဲ့ဒီအချက်တွေကိုဒါထပ်ပေါင်းမယ်ဆိုတော့နိုင်ပါတယ်โอเคကျွန်တော်ပြောချင်တဲ့အချက်တွေကဘာလဲဆိုတော့ brother ကိုအားလုံးလည်းသိပါတယ် YG ကရီဇန်ရင်မစော့တာလားရီဇန်ရင်မစော့တတ်တာလားအဲ့ဒါမေကုန်းထုတ်စီရတစ်ခုဖြစ်လာပါပြီဟာရာဘူဇာလည်းစော့တာကျွန်တော်မတွေ့ပါဘူးလန်ဆလော့ဆိုလည်းပွဲတိုင်းဘန်းနေရလားမသိဘူးလန်ဆလော့လည်းစော့တာမတွေ့ပါဘူးအဲ့တော့ဒီမီတာမှာအကျန်းဆုံးဖြစ်တဲ့ဒီဂျန်ဂလာ3កောင်မှမစော့ဘူးဆိုရင်ဘယ်ကောင်တွေကိုစော့တော့မှာလဲထားပါတော့အခု team spirit ကလည်းရီဇန်ရင်စော့တယ်ကျွန်တော်မြန်မာတင်းကိုရီဇန်ရင်နေတယ်ပဲဒုက္ခပေးနေတယ် brother ကိုလည်းသိပါတယ်အဲ့တော့ကျွန်တော်အနေနဲ့ team spirit နဲ့ပွဲစဉ်မှာတော့ရီဇန်ရင်ကိုစော့သိနေတယ်ဗျရီဇန်ရင် drop pick ကိုကျွန်တော်မြင်နေဆိုရင်ဗျာဟို enemy ကဟာရာဘူဇာထွက်လာမှာဆိုရင်လီယိုမော့တို့ဟာရာဘူဇာတို့ထွက်လာမှာကြောက်လို့ရှိရင်ဟီဒါဘလက်ယီဖ်ကိုအရင်ယူပါဟီဒါယီဖ်ကိုအရင်ယူလိုက်လို့ရှိရင်ဟိုဘက်ကဟာရာဘူဇာလည်းထွက်လာနိုင်ကြီးနေသွားမယ်ပြီးရင်ဟိုလန်ဆလော့တို့ဘာလို့ကတော့သူတို့ပွဲတိုင်းဘန်းနေဆိုတော့ထွက်မလာတော့ဘူးโอเคလီယိုမော့တွေဘာတွေလည်းတိတ်ကြောက်စရာမရှိတော့ဘူး YB ကအဲ့လိုကောင်တွေကောင်းလာတယ် Fanny တကောင်ပဲကြောက်အောင်ပဲဗျ Fanny တကောင်ပဲကြောက်အောင်ပါဒါပေမဲ့ team spirit ကလည်း Fanny ကဆော့ကျင်တဲ့ပွဲပဲဆော့တာမဆော့တာပုံများတယ်ပြီးတော့ကျွန်တော်အရင်ကပြောခဲ့သလိုပဲ YG နေနဲ့ Fanny ကို game မှာထုံးမဆော့တင်တော့ဘူးဒါအရှုံးထွက်ပွဲစဉ်ဖြစ်သွားပြီကျွန်တော်တို့လည်း team spirit ကိုအရင်တော့ရှုံးခဲ့ဘူးလေဗျဟို top set မှာကျွန်တော်တို့ team spirit ကိုအထင်သေးပြီးတော့ရှုံးခဲ့ဘူးတယ် YG နေနဲ့ team spirit ကိုအထင်မသေးစေချင်တော့ဘူး okay ပြီးတော့ user in drop ကိုခုနပြန်သွားမယ်ဆိုရင် heater black ကြီးပစ်ထားလို့ရှိရင်ကျွန်တော်တို့တက်ပစ်မှာဆိုရင် AC ရီဇန်ရင်ဟိုဘက်ကရီဇန်ရင်မယူသွားရင်တော့ကိုယ်ရီဇန်ရင်ယူလို့ရတယ်ဟိုဘက်ကရီဇန်ရင်ယူသွားလဲကိုရီဟာရာဘူဇာနဲ့ဆော့လို့ရတယ်ဗျဒီမီတာမှာဟာရာဘူဇာရဲ့ကူတောင်းဘတ်ထားကြီးကနည်းနည်းကျန်းတယ်လို့ပြောလို့ရတယ်ဟို share rate လေးပဲတူတာအဲ့တော့ဟာရာဘူဇာတွေဘာတွေဆော့ဖို့လိုအပ်လာမယ်လို့ကျွန်တော်ထင်တယ် drop in မှာเนี่ยပြန်လဲပြင်ဆင်ရမှာဗျကျွန်တော်တို့မြန်မာ YG နေနဲ့ drop in မှာတေချာပြင်ဆင်သင့်နေပြီဟိုဒီ drop in ကနေစပြီးပြင်မှပဲကျွန်တော်တို့ team spirit ကိုကြော်ပြီးတော့ top 6ဆိုတဲ့နေရာကိုပြန်ရောက်မယ်မဟုတ်ရင်တော့တော်ရင်းနဲ့ပဲပြန်လာရတော့မယ်ဗျ။ Okay အင်ဂိမ်းပိုင်းတွေဘာတွေကတော့ကျွန်တော်မပြောတော့ဘူးပြီးတော့ goal line ပိုင်းကိုတစ်ချက်ပြန်ပြောမယ်။ဒီ cloud ကြီး first page ယူနေတာကျွန်တော်သဘောမကျတော့ဘူးဗျ။ cloud first page ယူနေမဲ့အစားကျွန်တော်တို့အနေနဲ့ဘာတွေယူလို့ရသေးလဲ။ဒီ YB first page เนาะပြီးရင် YB ban လာလို့ရှိရင် Zushin first page တွေပါအများကြီးယူလို့ရသေးတယ်ဗျ။ဒီ cloud ကြီးကို first page ယူစီကျွန်တော်ဘာလို့လဲဆိုတော့ဒီ cloud ကိုသူများတွေက fighter တွေနဲ့ပဲထိန်းနေတယ် free R တို့ဘာတို့ free R ဘောင်းနဲ့ပဲထိန်းနေအဲ့တော့ကိုရီလည်း free R ပြန်ဆော့မလားမင်းတို့ cloud ယူကွာမင်းတို့ cloud ယူငါတို့လည်း free R ပြန်ဆော့မယ်အဲ့လိုမျိုး drop in မှာเนี่ยပြန်ပြင်ဆင်မှရတော့မယ်ပြန်ထဲမှရတော့ဒါ meta hero ကြီးဖြစ်လာလို့ပြမဟုတ်ရင်ထည့်စရာမလို meta hero ကြီးဖြစ်လာတဲ့အတွက်